ပြည်သူအပလီကေးရှင်းကကြိုဆိုပါတယ်မေတ္တိကပြည်သူပြည်သူများအတွက်2024ခုနှစ်ဇွန်လ27ရက်နေ့မှာ2024ခုနှစ်ဇွန်လ20ရက်နေ့မှာပထမဆုံးနှစ်ဇူလိုင်လနေ့ရက်နေ့အထိပတ်စာပြည်သူဟောဆက်တမ်းများကိုပေါ်ပြပေးသွားမှာဖြစ်ပါတယ်တနင်္ဂနွေသားသမီးများအတွက်တပတ်စာပြည်သူဟောဆက်တမ်းနိုင်ငံခြားခရီးထွက်ရတဲ့မီမော်တော်ကားအရှမ်းအဝယ်ဖြစ်ပြီးတယ်လီဖုန်းပြက်မီပျောက်မီ ရွှေထက်မီရွှေလုံငန်းမှာအခက်အခဲပေါ်မီပညာရေးအတွက်ကူညီမဲ့သူပေါ်မီကျန်းမာရေးအနေဖြင့်ခါနာမီအခြေအနေနဲ့ချစ်သူနဲ့စကားများမီအိမ်တော်ရင်းမှာလဲတာယာမှုမရှိပါကံကောင်းသောကနန်းများမှာတင့်နှစ်ခုန်ကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာခဲပုတ်ရောင်ဖြစ်ပါသည်ရေတရာအနေဖြင့်တနင်္ဂနွေနေ့တွင်နေအိမ်ဖျားစင်မှာအုံထမင်းကပ်လူပါ တနင်္ဂနွေသားသမီးများအတွက်တပတ်စာပြည်တွင်ဟောဆက်တဲ့အိန္ဒိယအရွှေ့အပြောင်းပေါ်ပြီးဝန်ထမ်းဖြစ်ပါကလုပ်ငန်းခွင့်မှာမန္တလေးသို့တဦးကြောင့်ဆင်းရရမည်အနုပညာလုပ်ငန်းမှာအောင်မြင်မှုရရှိမည်ရေလုပ်ငန်းနှင့်ရေထွက်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းမှာအထက်အမှတ်ဖြစ်မည်ဆွေမျိုးတို့ဦးကြီးကျန်းမာရေးကိစ္စကူညီရမည်ပညာရေးမှာအခက်အခဲအနည်းငယ်ပေါ်မီကျန်းမာရေးအနေဖြင့်ချောင်းဆိုမီအခ
ကောင်းသောအကြောင်းမှာရွှေအိုရောင်ဖြစ်ပါသည်ရေရဲအနေဖြင့်တနင်္လာနေ့တွင်တကိုးကြီးပြားတနင်္လာထောက်မှာတကိုနီသုံးလက်ကလူပါအင်္ဂါသာသမီးများအတွက်တပတ်စာပေနှင့်ဟောစတန်စာပြုံးရေးလုပ်ငန်းအတွက်ပူညီမဲ့သူပေါ်မီမြေအရှောင်းအဝယ်ဖြစ်မီတောင်းနေသောပစ္စည်းပြန်တွေ့မီရွှေဝဲမှာငွေရောက်မီသို့မဟုတ်ရွှေဝဲသို့ငွေပို့ရလိမ့်မီ အလုရှာနေပါကသို့မဟုတ်အလုရှောက်ထားပါကအလုရမီစံကဲအသက်တစ်စီးဝင်မီတင်ညာရင်းမှာအားနိုင်နေပါသည်ကျမ၏အနေဖြင့်စီးရောဟာဖြစ်မီအခြေရင်းမှာချစ်သူနှင့်အနေဝင်နေလိမ့်မီအိမ်တော်ရင်းမှာလည်းအိမ်တော်ဘက်နှင့်အစဉ်မပြေဖြစ်မီကံကောင်းသောကနန်းများမှာတစ်သုံးလေးကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာငရှင့်သွေးရောင်ဖြစ်သည်ရေရဲအနေဖြင့်အင်္ဂါနေ့တွင်နေအိမ်ဖျားစင်မှာစပယ်ပန်းကပ်လူပါ ဘုဒ္ဓမူသားသမီးများအတွက်တပတ်စာပေတွင်ဟောစတဲ့ဝန်ထမ်းဖြစ်ပါကရှာလူတို့မီသို့မဟုတ်လာစာတို့မီဘောတော်ဆိုင်ကဲအရှောင်းအဝယ်ဖြစ်မီအကျွေးကိစ္စစိတ်ညစ်ရမီမြေအရှောင်းအဝယ်ဖြစ်မီဆွေမျိုးရမမင်္ဂလာဆောင်ပုံမီဘောတော်ကောင်းမှုဖြစ်မီပညာရေးမှာတိုးတက်မှုရှိပါသည်ကျမ်းမာရဲ့အနေဖြင့်နှလုံးအားနည်းနေပြီအခြေရေးမှာချစ်သူနှုတ်ကြားအနောက်အဆက်ပေါ်မီအိမ်ရောင်ရင်းမှာလည်းအိမ
ကျေးဇူးတင်ပါတော့အရှင်မအုံးခွန်ရောင်ဖြစ်ပါသည်ရေရေအနေဖြင့်ဗုဒ္ဓဟူးနှစ်တွင်တကိုကြီးဖရာဗုဒ္ဓဟူးထောက်မှာရွှေကြီးကိုလက်ကပ်ပြုပါကြာသာပတေသာသမီများအတွက်တပတ်စပေးခြင်းဟောစတန်ဝန်ထမ်းဖြစ်ပါကလုံငန်းခွင့်မှာစိတ်ပင်ပန်လူပင်ပန်ဖြစ်ပြီးအိမ်ကင်းအိမ်ဆောင်ရခြင်းရှိသည်ဆွေမျိုးတို့ထံမှအကူအညီရပြီးစီးပွားရေးလုံငန်းအသက်ပေါ်မီကျောင်းမရတနာကျောင်းဝယ်ရေးလုံငန်
Nupinya lewa atau Nupinya jemnya yashimi. Tiada yang mah aku ini yami. Jema yang depe naya kapimi. Aci mah taya badi. Enami mahle asimbi badi. Kalau tu penanya mati, nipu penanya apa badi? Kalau tu ajama beda pun yang apa badi? Jadi ane pun jadah beri ni dulu ni apa yang sama note kami kanuba. Tahu jadah demi ni adua kita sabi ni hospital. Nengah jadi adua tadi kau jaya mi, wengwe kau mi, sahde pun je lomba te lomba ni apa lomba mi. Waktu ka ajaan awal kami, semua tu i aku kesabu kunia mi. Anu bina lomba ma akak akak pomi. Penyanyi mah nak usah pomi, jemaah ini pun emak biodo yoga pimi. Acheh mah kandang badi, enamnya mah le taya badi. Kandang tu penanya mah tetong kong penanya apa badi? Kandang tu ayam mah terbiadi mah ayam apa badi? Jadi ane pun tak jangan jual terbujur pun tak jangan mah terdi cawlong kalu ba.
စနေသားမိများအတွက်တပတ်စာပေးခြင်းဟောဆက်တန်အလုံးရှာနေပါကသို့မဟုတ်အလုံးလျှောက်ထားပါကအလုံးရလိမ့်မည်ဝန်ထမ်းဖြစ်ပါကအလုံးပြောင်းရမည်ကောင်းသောအလုံးဖြစ်မည်ကုသိုလ်ကောင်းမှုပြုလုပ်ရလိမ့်မည်ဆိုင်ကယ်အသက်တစည်းဝင်မည်စာချုပ်စာတန်းပြုလုပ်ရလိမ့်မည်ရရှိရန်ရှိသောဝင်များဝင်လာမည်ရွှေအချောင်းအဝယ်ကောင်းမည်ပညာရေးမှာအစဉ်စဉ်အသက်ပေါ်မည်ကျန်းမာရေးအနေဖြင့်ဒုနာမည် ကံကောင်းသောကနန်းများမှာငါခုံပိုကနန်းများဖြစ်ပါသည်ကံကောင်းသောအကြောင်းမှာမင်းနေရောင်ဖြစ်ပါသည်ရေဒါသည်ဖြင့်စနေနေ့တွင်နေအိမ်ဖျားစင်မှာထောပတ်ထမင်းကတ်လူပါမင်းတိန်ကအပလီကေးရှင်းမှာဆရာကြီးဦးဝင်းစောတစ်တော်နှင့်အတူဆရာဦးဟိန်းထက်စောဆရာမဒေါ်စုလက်ရဲ့တနာတို့နှင့်ဗီဒီယိုကောမင်းမျက်နိုင်မည် ဆရာကြီးမင်းတင်ခရဲ့တပည့်ရှင်ရန်ကုန်မန္တလေးမှဝါရင်ဘေးဒင်ဆရာဆရာမများနှင့်လည်းဘေးဒင်မင်းမျက်နိုင်ပါတယ်ရှင်မင်းတင်ခအပလီကေးရှင်းကိုအသုံးပြုသူအပေါင်းအနာရောဂါကင်းရှင်းပြီးကိုကျန်းမာပါစေကြောင်းဆုမောကောင်းတောင်းအပ်ပါတယ်ရှင်ခုနှစ်ရသားသမီးများအတွက်ဆောင်ရန်ရှောက်ရန်တပတ်စာကံကြမ္မာကိုမင်းတင်ခဘေးဒင် YouTube Channel တွင်လည်းကြည့်ရှုနိုင်ပါသည်